ဒေါ်နယ်ထရန့်နဲ့ကင်ဂျွန်အန်တို့ထိပ်သီးအစည်းအဝေးပြုလုပ်မဲ့နေရာစကားတင်စီရင်တဲ့မှာမွန်ဂိုလီးယားနဲ့စင်ကာပူတို့ပါဝင်တယ်လို့တောင်ကိုရီးယားနိုင်ငံထုတ်သတင်းစာဂျွန်အန်လီဘွန်ကဧပြီလ25ရက်နေ့မှာဖော်ပြခဲ့တယ်လို့သိရပါဗျ။ပြီးခဲ့တဲ့ဧပြီလ18ရက်နေ့တုန်းကတော့အမေရိကန်သမ္မတဒေါ်နယ်ထရန့်ကဂျွန်လာဇန်သူမဟုတ်အဲ့ဒီမတိုင်ခင်ကျင်းပဖို့စီစဉ်ထားတဲ့နှစ်နိုင်ငံထိပ်သီးအစည်းအဝေးအတွက်နေရာ5ခုကိုစဉ်းစားထားတယ်လို့ပြောခဲ့ပါဗျ။ဒီနေရာရွေးချယ်မှုအပိုင်းနဲ့ဆက်တဲ့သတင်းအရင်းမြစ်တစ်ခုကတောင်ကိုရီးယားသတင်းစာတိုက်ကိုပြောပြခဲ့ပုံအရဆွစ်ဇာလန်နဲ့ဆွီဒင်လိုဥရောပနိုင်ငံတွေကိုထည့်သွင်းစဉ်းစားခဲ့ပေမဲ့မြောက်ကိုရီးယားကောင်းဆောင်ကင်ဂျွန်အန်အနေနဲ့အဲ့ဒီနေရာတွေကိုကိုယ်တိုင်သွားရောက်ဖို့မလွယ်ကူတာကြောင့်စကားတင်စီရင်ကနေထုတ်ပယ်လိုက်ပြီးစင်ကာပူနဲ့မွန်ဂိုလီးယားတခုခုကိုရွေးဖို့အမေရိကန်နဲ့မြောက်ကိုရီးယားနိုင်ငံတို့နောက်ဆုံးညှိနှိုင်းမှုတွေပြုလုပ်နေရလို့သိရပါဗျ။အဲ့ဒီသတင်းအရင်းအမြစ်အရအခုတစ်ပတ်အစောပိုင်းမှာဆုံးဖြတ်ချက်ထွက်ပေါ်လာနိုင်ပြီးအစည်းအဝေးပြုလုပ်မဲ့နေ့ရက်နဲ့လုပ်ငန်းစဉ်စတဲ့အသေးစိတ်ကိုအတိမပြုရသေးခင်အချိန်အထိတော့တရားဝင်ထုတ်ပြန်ကြဟာကြန့်ကြာနိုင်တယ်လို့သိရပါဗျ။ဆိုဗီယက်လေယာဉ်အဖြစ်ကနေအသွင်ပြောင်းထားတဲ့မြောက်ကိုရီးယားဂျက်လေယာဉ် Chamber 1နဲ့ဥရောပနိုင်ငံတွေကိုဇက်တိုက်ပြန်တမ်းမှုခက်ခဲလာပြီးမြောက်ကိုရီးယားကလည်းလမ်းခရီးမှာရန်နာဖို့ဆန္ဒမရှိဘူးလို့သတင်းရက်ွက်ကပြောပါရယ်။ Chamber 1ဟာကီလိုမီတာ 9,000 ဝန်းကျင်သာပြန်တမ်းနိုင်ပြီးဆွီဒင်နိုင်ငံ Stockholm မြို့ဟာပျုံယန်းကနေကီလိုမီတာ 8,200 ဝန်းကျင်သွားရပြီးဆွစ်ဇာလန်မှာရှိတဲ့ Zurich မြို့ကလည်းကီလိုမီတာ 8,500 ခန့်ကွာဝေးတယ်လို့သိရပါရယ်။တရုတ်နဲ့ရုရှားနိုင်ငံအကြားတည်ရှိတဲ့မွန်ဂိုလီးယားနိုင်ငံဟာမြောက်ကိုရီးယားအရာရှိတွေနဲ့အနောက်နိုင်ငံကအရာရှိတွေရဲ့ဆွေးနွေးပွဲတွေကိုလက်ခံကျင်းပပေးခဲ့ပြီးကင်ဂျောင်အန်အနေနဲ့လည်းအဲ့ဒီကိုသူ့ရဲ့ကြီးကားရထားနဲ့သွားနိုင်တယ်လို့သိရပါရယ်။အမေရိကန်ကတော့မွန်ဂိုလီးယားနဲ့ဆက်ဆံရေးကောင်းမွန်ပေမဲ့မြို့တော်ဥလန်ဘတာမှာအခြေခံအဆောက်အအုံတွေအလုံးလောက်မရှိတာကိုထောက်ပြပြီးစင်ကာပူကိုပိုအားသင့်နေရလို့သတင်းရက်ွက်ကဆိုပါတယ်။စင်ကာပူမှာအမေရိကန်နဲ့မြောက်ကိုရီးယားတန်ယုံနှစ်ခုစလုံးရှိပြီးပျုံယန်းနဲ့စင်ကာပူကလည်းကီလိုမီတာ 4,800 သာကွာဝေးတဲ့အတွက်မြောက်ကိုရီးယားလေယာဉ်သွားနိုင်တဲ့အခွာအဝေးအတွက်မှတည်ရှိပြီးပုံမှန်အားဖြင့်လေယာဉ်နဲ့သွားမယ်ဆိုရင်အချိန်6နာရီနဲ့မိနစ်30ခန့်သာကြာမြင့်တယ်လို့သိရပါတယ်။ဒါပေမဲ့လက်ရှိမှာစင်ကာပူနိုင်ငံညာရေးဝန်ကြီး Vivian Balakrishnan ကစင်ကာပူအနေနဲ့အင်ရှင်နိုင်ငံအဖြစ်လက်ခံကျင်းပပေးဖို့ဆိုပြီးဖိတ်ကြားခံရမျိုးမရှိသေးဘူးလို့ဧပြီလ20ရက်နေ့က BBC နဲ့အင်တာဗျူးတစ်ခုမှာဖြေကြားခဲ့ပါဗျ။